နိုင်မွေးမရပဲအင်ပြန်ခဲ့ရတဲ့မြန်မာ U19 အာဆီယံ U19 ချန်ပီယံရှစ်ပြိုင်ပွဲမှာမြန်မာ U19 အသင်းဟာနိုင်မွေးမရခဲ့ပဲအင်ပြန်ခဲ့ရပြီဖြစ်ပါတယ်မြန်မာအသင်းဟာအဆိုအစဉ်မှာဗီယက်နမ်၊ဩစတြေးလျ၊လာအိုအသင်းတွေနဲ့တိုးစုတွေကြာရောက်ခဲ့ပါတယ်။ဩစုအဖွင့်ပွဲမှာဗီယက်နမ်နဲ့တကိုးစီတေးကြာခဲ့ပြီးဒုတိယပွဲမှာလာအိုနဲ့တကိုးစီတေးဩစုနောက်ဆုံးပွဲမှာဩစတြေးလျကိုတကိုးကိုမရှိနဲ့ရှုံးနေခဲ့ပါတယ်။သုံးပွဲကစား၊နှစ်ပွဲတည်းတပွဲရှုံးရလနဲ့ဩစုအစဉ်ကနေလှည့်ပြန်ခဲ့ရတာဖြစ်ပါတယ်။မြန်မာ U19 အသင်းဟာအာရှ U20 ခြေစပွဲကစားရဖို့ရှိနေသေးပြီးအသင်းကိုပြင်ဆင်လေ့ကျင့်မှုတွေဆက်လုပ်သွားမယ်လို့သိရပါတယ်။အာရှ U20 ခြေစပွဲမှာတော့ကာဇက်စတန်၊တာမင်နီစတန်၊ဂျပန်အသင်းတွေနဲ့တိုးစုတဲ့ပေါင်နေပါတယ်။of life.